မင်္ဂလာပါအားလုံးပဲဒီကောင်းကြမှာချမ်းသာကြပါစေကျွန်တော် YouTube channel လေးဖြစ်တဲ့ MN Football Betting တက္ကသိုလ်ကျိုးဆိုရပါတော့ဒီနေ့မှာတော့အင်္ဂလန်ပရီးမီးယားလိပွဲစဉ်21ဘုံမောင်းနဲ့စပါးရဲ့ပွဲစဉ်ကိုပွဲချုပ်တုံးထပ်ပေးခြင်းနဲ့ဒီပွဲစဉ်မှာတော့ကျွန်တော်အိမ်ချင်းအသင်းဖြစ်တဲ့ဘုံမောင်းက level 60ကိုဘုံကြီး3လုံး90နိုင်ပေးထားတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါဇယားအနေထားကိုကြည့်ကြတာပေါ့နော်ဒီမှာဆိုလို့ရှိရင်ဘုံမောင်းအသင်းအဆင့်15မှာရှိတယ်5ပွဲနိုင်10ပွဲတည်း9ပွဲရှုံးပေါ့နော်ရာကို31ပေကို38တိုက်စစ်ကောင်းတယ်ခိုင်လည်းမကောင်းစပါးအသင်း9ပွဲနိုင်6ပွဲတည်း9ပွဲရှုံးဒါ29မှာပေါ့နော်သူအဆင့်73မှာရှိအောင်28ကိုရာကိုပေကို24ကိုပေါ့နော်ဘုံအသင်းကိုတေချာလေးကြည့်လိုက်မှဆိုလို့ရှိရင်သူဆော့ထားတဲ့ပရီးမီးယားလိပြိုင်ပွဲတော့9ပွဲမကတော့ပေါ့နော်သူနိုင်ပွဲပြောင်းနေတာ7ပွဲလောက်ရှိနိုင်ပွဲလုံးဝမတွေ့ထားဘူးဒါပေမဲ့ဒီထဲမှာသူဂိုးပြတ်ရှုံးတာအက်စတွန်ဗီလာနဲ့မန်စီးတီးရှိတယ်ပေါ့နော်ကျန်တဲ့အသင်းကြီးတွေဖြစ်တဲ့ချယ်ဆီကိုနှစ်ကြော်လုံးသူဒါမရှုံးဘူးပြီးတော့မန်ယူကိုမရှုံးဘူးပေါ့နော်အာဆင်နယ်ကိုရှုံးတယ်ကြည်အပြတ်မရှုံးဘူးပေါ့နော်ပြောချင်တာတော့တိုက်စစ်ကပွဲတိုင်းဂိုးရတယ်ခန်းစစ်ကလည်းပွဲတိုင်းဂိုးပေးရတယ်ပေါ့နော်ဒါကြတော့ဘောမောက်ရဲ့အိမ်ဝင်လက်ရှိကာရာဖောင်ကြည့်မှဆိုရင်အိမ်ခွဲမှာသူ9ပွဲသက်နိုင်ပွဲပျောက်ထားတယ်ပေါ့နော်ဝက်ဆမ်တေးရှိမယ်ချဲစီတေးရှိမယ်အာဆင်နယ်3-2နဲ့ရှုံးတယ်ပေါ့နော်ပြီးရင်မန်လေးလိုအသင်းတော်တေးဆော့ထားတယ်ပေါ့နော်တစ်ဖက်ကစပါးအသင်းကိုကြည့်မှဆိုရင်စပါးအသင်းကတော့ကာရာဖောင်ကြည့်လိုက်ပေါ့နော်သူတို့နောက်ဆုံး3ပွဲသက်ဒါမရှုံးထားဘူးပြီးလို့ရှိရင်နောက်ဆုံး9ပွဲမှာဆိုရင်တပွဲနိုင်2ပွဲသေး2ပွဲရှုံးတိုက်စစ်ကလည်းမဆိုးဘူးပေါ့နော်ခံစစ်ကလည်းခုဒါအထိုင်မှာရိုမဲရိုတို့ဘာလို့ပါလာပြီဆိုတော့တော်တော်လေးကောင်းလာတာတွေ့ရတယ်ပေါ့နော်ဒီနှစ်သင်းကျွန်တော်ထင်တယ်ပထမတစ်ချိန်ကန်ပြီးသွားပြီပေါ့နော်ဒါစပါးကွဲမှာဘုံမှာ1-0နဲ့နိုင်တယ်ဒါဒီတစ်ချိန်ကဒါစပါးတေးတမတ်တော့မျောလင်းလို့ရတယ်လို့ကျွန်တော်ထင်တာပဲပေါ့နော်ပြီးတော့ဒီနှစ်သင်းတွေ့ရင်အများအားဒီလိုအခြေဆိုရင်ဂိုးဘော်တွေပဲကြာတတ်တဲ့အတွက်ကျွန်တော် voting to score yes ဂိုးဘော်တွေဒီပွဲစဉ်မှာတော်တော်လေးသဘောကျတယ်ပေါ့နော်ဒီပွဲစဉ်မှာဖွင့်ထားတာတော့ဘုံမောက်အနိုင်ကိုနှစ်ဆတေးကို 3.5 ပေါ့နော်စပါးနိုင်ကို3ဆတော့ပေးထားတယ်ကျွန်တော် voting to score yes ကိုကြိုက်တယ်ဂိုးပေါင်းအပေါ်ဦးစားပေးကြိုက်တယ်ပေါ့နော်ဒါကြလို့ကျွန်တော်ညီကိုတွေ body ရိုက်ချင်တယ်ဆိုရင်တော့စပါးအသင်းကိုပဲကျွန်တော်တို့ပါလေးရိုက်ကြည့်ပေါ့ဗျာဘုံများနိုင်တဲ့ပွဲလို့ထင်တာပဲပေါ့နော်380နိုင်ဆိုတော့နောက်တစ်ပွဲကတော့ဒါခရစ္စတာပဲလစ်နဲ့အက်စတွန်ဗီလာပွဲစဉ်ပေါ့နော်ဒါအဝေးကွင်းဗီလာ level 40ကိုပေါင်း390ပေါ့နော်ပေးထားတာမကြည့်လိုက်မယ်ဆိုလို့ရှိရင်ခရစ္စတာပဲလစ်အသင်းကဒီဟာဒီအချင်းနဲ့စိုးနေပေါ့နော်ပွဲစဉ်20ဆော့ပြီး9ပွဲနိုင်6ပွဲတည်း9ပွဲရှောင်းရကို22ကိုပေးကို23ကိုပေါ့နော်တစ်ဖက်ကအက်စတွန်ဗီလာကိုကြည့်မှဆိုရင်အဆင့်3မှာရှိတယ်73ပွဲနိုင်3ပွဲတည်း4ပွဲရှုံးတိုက်စစ်က33ကိုရပြီးပေးကိုက24ကိုဆိုတော့သူလက်ခံစစ်မကောင်းဘူးပေါ့နော်အင်္ဂလန်မှာဆိုလို့ရှိရင်ဗီလာတပွဲတည်းပဲရှုံးထားမှာအင်္ဂလန်ပွဲစဉ်တွေကျတော့ဗီလာပို့ကောင်းတယ်အဝေးကွင်းမှာဆိုလို့ရှိရင်တော့ ranking 4မှာရှိတယ်ပေါ့နော်ရကို15ကိုပေးကို16ကိုခံစစ်မကောင်းဘူးပေါ့နော်ဒါလေးပြောချင်တာပါခရစ္စတာပဲလစ်ရဲ့လက်ရှိဘူလက်တလောဆော့ထားတဲ့ဒါ9ပွဲသက်သူတို့နိုင်ပွဲပျောက်ထားတယ်ဒီ9ပွဲမှာဆိုရင်ကျွန်တော်တို့မန်စီးတီးရဲ့စပါးရဲ့နျူကာဆယ်ရဲ့ဒီပွဲတွေမှာသူတို့ဂိုးတွေမရထားဘူးဒါလေးကတော်တော်ဆိုးတဲ့အချက်တစ်ချက်ပေါ့နော်သူတို့ဂိုးရတာဒါဖူးအောင်မမန်းဆော့တဲ့ပွဲပေါ့နော်အင်္ဂလန်ပွဲတွေကိုကြည့်လိုက်မှဆိုရင်လည်းအင်္ဂလန်မှာနောက်ဆုံး9ပွဲသက်နိုင်ပွဲမရထားဘူးပေါ့နော်အင်္ဂလန်အဝေးကွင်းစိုးနေတယ်ပေါ့ဗျာပြန်ပွဲဆုံးကျွန်တော်ပြောချင်တာဒါဆိုရင်သူတို့နောက်ဆုံးတည်ကြခဲ့တာဖူးအောင်1-1ပေါ့နော်ရှုံးခဲ့တာကြီးကတော့ပြောပြီးသွားပြီပေါ့တစ်ဖက်ကအက်စတွန်ဗီလာကိုကြည့်ပေါ့နော်အက်စတွန်ဗီလာရဲ့လက်ရှိကာရာဖောင်ကတော့တော်တော်လေးကောင်းတယ်ပေါ့နော်အာဆင်နယ်ကိုရှုံးတယ်ပြီးတော့သူတို့ Forest ကိုပြန်နိုင်တယ်ပေါ့နော်အကယ်၍ဒါအက်စတွန်ဗီလာရဲ့အဝေးကွင်းကာရာဖောင်ပဲကြည့်လိုက်မှဆိုရင်လည်းဒါမဆိုးပေါ့နော်ဒါမှခံစစ်ကတော့မကောင်းပေါ့နော်ဒါပေမဲ့တိုက်စစ်ကပွဲတိုင်းဂိုးရတာမျိုးကျွန်တော်တွေ့ရမယ်ပေါ့နော်အဲဆိုကွင်းလည်မှာဆိုရင်လည်းတော်တော်လေးကောင်းတယ်တိုက်စစ်မှာဆိုတော့ Oliver King တို့ကျွန်တော်အများကြီးပေါ့ဗျာပြောလို့မကုန်ဘူးအရင်ဒီနှစ်သင်းတစ်ချိန်တွေ့ပြီးသားခရစ္စတာပဲလစ်က3-0နဲ့နိုင်ထားတယ်ပေါ့နော်တော့ဒါအခု
ဗီလာကွဲမှာခရစ္စတာပဲလစ်က3စီးနဲ့နိုင်ထားတယ်အဲ့တော့ဗီလာဒါဘော်ဒီကြီးပေးခဲ့တယ်ပေါ့နော်အခုကကျတော့ဗီလာကပဲအဝေးကွင်းနဲ့ပြန်လမ်းပေးထားတယ်ပေါ့နော်အခုကကျွန်တော်ပြောတဲ့အတိုင်းပဲဒါဗီလာအသင်းပေးထားတာကတော့ level 49ပေါင်း390ပေါ့နော်ကျွန်တော်ထင်တယ်ဗီလာ2-1နဲ့နိုင်မယ်လို့ထင်တယ်ဗျဒီပွဲပဲမိုက်စ်ဘက်ပေါက်ကြီးမှာတော့ခရစ္စတာပဲလစ်နိုင်ကို3စတရေကို4စပေါ့နော်ဗီလာနိုင်ကို 2.2 ပေးထားတယ်ပေါ့နော်ကျွန်တော်ဒီပွဲမှာဗီလာအသင်းမရှုံးလို့တွက်ထားတယ်ဗျ voting to score yes နဲ့ဂိုးပေါင်းအပေါ်ဦးစားပေးကြိုက်တယ်ပေါ့နော်3လုံးထိပေါ့ဗျာဘော်ဒီမှာတော့ကျွန်တော်ဗီလာအသင်းကိုပလေးရိုက်ကြည့်ပေါ့နော်ဗီလာ2-1လို့ထင်တယ်ကျွန်တော်ဒီပွဲပဲနောက်တစ်ပွဲက Everton နဲ့ Wolves တို့ရဲ့ပွဲစဉ်ဖြစ်တယ်ဒီပွဲစဉ်မှာ Everton ကတစ်လုံး60နဲ့ဂိုးပေါင်းကြီးနှလုံး80ပေါ့နော်ဒီတော်တော်ပြင်းတဲ့အဆင့်7နဲ့အဆင့်20ရမှာကလည်းဒါတော်တော်လေးကွာပါတယ် Wolves ကလည်းဒါနှစ်တကူရောက်မှာပဲစပြီးနိုင်ပွဲတွေ့တယ်ပေါ့နော်ဒါ Everton အသင်းရဲ့လက်ရှိဆော့ထားတဲ့5ပွဲကိုကြည့်ကြအောင်5ပွဲမှာဆိုလို့ရှိရင်တစ်ပွဲနဲ့တစ်ပွဲတည်3ပွဲရှုံးဒါတိုက်စစ်ကနောက်ဆုံး2ပွဲမှာဂိုးတွေရထားတယ် Forest 2 စီပြီးတော့သူနိုင်တာ Forest ပဲရှိမှာပေါ့နော်ပြီးရင်ဘန်လီလိုအသင်းကိုတည်ဆွိုင်းမှသူထက်တိုက်စစ်ကောင်းတဲ့ Brentford တို့ Arsenal တို့ Chelsea တို့သူရှုံးထားတယ်ပေါ့နော်တစ်ဖက်က Wolves အသင်းကိုကြည့်လိုက်မှဆိုတော့ Wolves ကလည်းအခုမှစပြီးမှခြေသွမ်းပြန်မှန်လာပြီလို့ပြောရမလားမသိဘူးဒါ Arsenal ပြီးတော့ Liverpool လို့အသင်းတွေကိုကြည့်အောင်လဲ Man U လို့အသင်းကိုအောင်လဲ West Ham United ကိုအောင်ထားတယ်ပေါ့နော်ဒါလေးတွေတော့တော်တော်ဂတိထားမယ်အချက်ပေါ့နော်သူတို့ဒီပထမတစ်ချိန်တွေ့ပြီးသားပဲပေါ့နော်အဲ့တော့ Everton 3-2နဲ့နိုင်ထားတယ်3-2နဲ့နိုင်ထားတွေ့ရတယ်ဒါပေမဲ့ဒီနှစ်သင်းတွေ့တိုင်းလည်းတစ်ခါတရံမှာဂိုးအောက်လည်းကျတတ်တယ်ပေါ့နော်သူတို့အလေးထားတော့ရှိရဒါလေးတွေဂတိထားဖို့လိုတယ်မိုင်းစ်ဘက်မှာတော့ Everton အနိုင်ကို85ပြတ်တေကို3စနဲ့ Wolves အနိုင်ကို9စပေးထားတယ်ဂိုးပေါင်းအောက်ကြိုက်တယ် voting to score yes ကြိုက်တယ်ပြီးလို့ရှိရင်ကျွန်တော်ထင်တယ်ဒီပွဲက1-1လို့ပဲထင်တယ်ပေါ့နော်ကျွန်တော်သုံးသပ်မိတာပေါ့နော်ကျွန်တော် Wolves body ပေါ့နော်ကျွန်တော်ရိုက်ကြည့်ပေါ့ကျွန်တော်ညီကိုယ်ဦးစားပေးအနေနဲ့တော့ဂိုးပေါင်းအောင်နဲ့ voting to score yes ကြိုက်ပါတယ်နောက်ပွဲကတော့ Fulham နဲ့ Chelsea တို့ရဲ့ London Derby ပွဲနဲ့ပေါ့နော် Chelsea ကတော့သူတို့ရဲ့နီးပြတစ်ပေါ့နော် Strasbourg နီးပြကိုခန်းလိုက်ပြီပေါ့နော်ဒီနေ့တရားဝင်ကြော်ညာသွားပြီ6နှစ်တောင်မှကင်မှာပေါ့နော်အနီးပြအခုဒါ Fulham နဲ့ Chelsea တို့ပွဲမှာတော့အဝေးကွင်း Chelsea ရဲ့ level 80ဂိုးပေါင်းကြီး380ဆုံးပေးထားတယ် Chelsea အဆင့်5 Fulham အဆင့်7ပေါ့နော်ဒါ Fulham တင်ကတော့10ပွဲနိုင်4ပွဲတည်10ပွဲရှုံးဒါအိမ်ဝဲမှာ Fulham ကြည့်လိုက်မှဆိုလို့ရှိရင်အဆင့်30မှာရှိရ3ပွဲရှုံးတိုက်18ဂိုးပေးကို12ဂိုးမစိုးဘူးနော်တပွဲကိုတစ်လုံးတော့ပေးရတယ်လို့ပြောရမှာပေါ့နော် Chelsea အဝေးကွင်း ranking 5မှာရှိရ4ပွဲနိုင်4ပွဲတည်2ပွဲရှုံးရကို18ဂိုးပေးကို17ဂိုးအဝေးကွင်း ranking ကမစိုးဒါပေမဲ့အခုကလန်ဒန်ဒါဘီပွဲစဉ်လည်းဖြစ်တယ်ဆိုတော့နည်းနည်းလေးတော့ကြိုးတော့စိုက်ရမှာပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ Fulham အသင်းကနောက်ဆုံး4ပွဲစဉ်မရှုံးထားဘူး Chelsea အသင်းကနောက်ဆုံး4ပွဲစဉ်မနိုင်ထားဘူးပေါ့နော် Chelsea နောက်ဆုံး clean sheet မရထားတာ5ပွဲတောင်ရှိပေါ့နော်ဒါတွေကတော့ပြီးလို့ရှိရင် Fulham အသင်းကနောက်ဆုံး9ပွဲမှာ9ပွဲတိတိတောင်မှ voting to score yes ကြထားတယ်ပေါ့နော်ဒါလေးတော့ကျွန်တော်ညီကိုသိစေချင်လို့ပါ Fulham အသင်းကကားရဖောင်တော်တော်လေးကောင်းနေတာဗျခုနကျွန်တော်ပြောတဲ့အတိုင်းမှာ5ပွဲစဉ်မရှုံးထားဘူးဒီထဲမှာအသင်းကြီးတွေဖြစ်တဲ့တာလီဗာပူးလို့အသင်းလည်းပါတယ်မန်စီးတီးလို့အသင်းကိုလည်းချေးအောင်ကန်ထားတယ်ပေါ့နော်အဓိကတော့ဒါတွေပြောချင်တာပါဒါက Chelsea ကိုကြည့်လိုက်မှဆိုရင် Chelsea အသင်းကနီးပြအပြောင်းလဲတွေကြားထဲမှာရှုပ်နေတယ်ပေါ့နော်ခံသစ်ကတော့ယူတယ်နိုင်မမတွေ့ရလဲ၄ပွဲနဲ့ရှိပြီတိုက်စစ်ကတော့ဂိုးတွေရတာတွေ့ရမှာပေါ့နော်မိုင်းဆွဲပေါက်ကြီးတွေမှာဆိုလို့ရှိရင်ဖူးအနိုင်ကို၄စတေးကို၄စ Chelsea အနိုင်ကို2စပေးထားတယ်ပေါ့နော်ကျွန်တော်လည်းဒီပွဲစဉ်တော့တကယ်တမ်းတော့ဂိုးအောက်ကျမဲ့ရခိုင်တော့များတယ်ဒါပေမဲ့ကျွန်တော်အဲ့လိုမရွေးထားဘူးကျွန်တော်ဂိုးပေါ်ကြိုက်တယ်ဒီပွဲစဉ်ဂိုးပေါ်နဲ့ voting to score yes ပေါ့နော် voting to score yes ကြိုက်ပါတယ်ပြီးရင်ကျွန်တော်ဒါ body မှာကျွန်တော်အများကြီးမဲ့ထိုးနေမထိုးနေပေါ့နော်ပပလေးရိုက်ချင်ရကြည့်ပေါ့နော်ပတ်စံချင်းချင်းပြီးတခြားလေး line နဲ့တွေကြည့်ပြီးထိုးပေါ့ကျွန်တော် full hand body ပေါ့နော်ပပလေးရိုက်ကြည့်ပေါ့နော်ဦးစားပေးအနေနဲ့ဂိုးပေါင်းအပေါ်နဲ့ voting to ကြိုက်တယ်ဒီနေ့ကျွန်တော်ဂိုးပေါင်းအပေါ်တွေတော်တော်ကြိုက်တယ်နောက်တစ်ပွဲက Man City နဲ့ Brighton တို့ရဲ့ပွဲစဉ်ဖြစ်တယ် Man City ကကြီးတော်တော်ပြင်းနေတယ်တစ်လုံး80ရှုံးဂိုးပေါင်းကြီး360ရှုံး City အဆင့်နဲ့ Brighton အဆင့်10ပေါ့နော်
City ကတော့ဒါတော်တော်လေးကန်ဆိုးသွားတယ်ပေါ့နော် Chelsea ကိုတေးကြတော့ Arsenal နဲ့6မှတ်လောက်ပြတ်သွားပြီပေါ့နော်ဒါဒီဟာဒီ Man City ရဲ့တင်ကဒါကို44ခုပေးခု18ခုရှိတယ်အင်္ဂွင်းကားဖောင်နဲ့တော်တော်လေးကောင်းတယ်ပေါ့နော်အင်္ဂွင်းမှာဆိုရင်9ခုပဲပေးထားတယ်ပေါ့နော်ဒါ Brighton အပြင်9ရဖို့တော့တော်တော်ခက်ခဲမှထင်တယ် Brighton အဝေးကွင်းဖောင်ကြည့်မှဆိုရင်တော့ Brighton အဝေးကွင်းမှာဆိုရင်အဆင့်73မှရှိတယ်နှစ်ပွဲနိုင်3ပွဲတည်9ပွဲရှုံးပေးခု16ခုရှိတဲ့အတွက်10ပွဲမှာ16ခုဆိုတော့တော်တော်များတဲ့ပေးခုပေါ့နော်ဒါလေးတော့ချက်လေးထားဖို့လိုတယ် Man City အတင်းရဲ့ဒါလက်ရှိကားဖောင်ကြည့်လိုက်မှဆိုလို့ရှိရင်နောက်ဆုံး10ပွဲဆက်မရှုံးထားဘူးပေါ့နော်ပြီးလို့ရှိရင်နောက်ဆုံး2ပွဲဆက်နိုင်ပွဲပြောင်းဆန်ဒါလန်နဲ့ Chelsea ပေါ့နော်တစ်ဖက်က Brighton ကိုကြည့်မှဆိုရင် Brighton အတင်းလည်းသူ့ရဲ့ဒါနိုင်ပွဲစတွေ့ရပေါ့နော်ဘန်လီနဲ့ပွဲမှာသူတို့လည်းနိုင်ပွဲပြောက်တာတော်တော်ကြာပြီပေါ့ဗျာဒါပေမဲ့ဒီတစ်ခုဘာလဲဆို Brighton အတင်းကြီးတွေနဲ့တွေ့လို့ဘိုးပြတ်ရှုံးထားတယ်ဆိုတာဒါမြင်များဆန်းတော့မရှိဘူးပေါ့နော်ပြောချင်တာကဥမာ Arsenal ဆို2-1လို့ Liverpool တော့2-0နဲ့ရှုံးတယ်ပေါ့နော်ဒီလိုမျိုးပြောချင်တာပေါ့နော်ဒါ Man City ကမှတော်တော်လေးခံပြီးစွန့်ရမယ့်ပုံစံမျိုးမှရှိတယ်ဒီပွဲအဲဆိုရင်ကျွန်တော်တို့ဒါ Brighton မှာလည်းသူတို့လူတွေကဆုံးလာပြီပေါ့နော် Man City မှာဆိုလည်းခံစစ်မှာ Guardiola လို့ပါတော့မပါဘူးထင်တယ်ကျွန်တော်အဲ့နေ့ကတွေးလိုက်တယ်ဒီဒဏ်ရာရလာတယ်ပေါ့နော် Marmoush တို့ Nuri တို့လည်းမပါဘူးRodri ကတော့ပါမလားမပါလားတော့မသိဘူးဒါပေမဲ့အင်ကွင်းမှာတော်တော်ကြိုးစားလာမလို့ထင်တယ်ပေါ့နော်ဒါပေမဲ့ဒီနှစ်တင်းလုံးက attacking ဦးစားပြီးဆော့ကြတဲ့အတွက်ဂိုးလည်းများသွားနိုင်တယ်ပြောလို့မရဘူးမဲဆွဲပေါက်ကြီးတွေမှာတော့ဒါ Man City အနိုင်ကိုပြ41ကို9စ Brighton အနိုင်ကို6စတော့ပေးထားတယ်ဗျာဒါဒီပွဲစဉ်မှာကျွန်တော်ရွေးချယ်ပေးရမှာဆိုလို့ရှိရင်တော့ voting to score ပေါ့နော်ဒါကျွန်တော် voting to score yes ကြဖို့တော့တော်တော်ခက်ခဲမှလို့ကျွန်တော်ထင်တယ်ဗျာဒါပေမဲ့ Man City ကအင်ကွန်းခံစစ်ကပိုကောင်းတယ်ဂိုးပေးရတာဆိုအသင်းကြီးတွေလောက်ပဲရှိရတယ်တင်းငယ်ဆိုလို့ရှိရင်တိတ်မရှိဘူးပေါ့နော်ဒါပေမဲ့ Brighton ကလည်း attacking ဆော့တဲ့အတွက်တစ်ချက်တော့သတိထားရမှာပေါ့နော် Brighton ကလည်းဒါအသင်းတော်တော်များများဂိုးရတယ်ဆိုတော့ voting to score yes Man City အသင်း body ကြိုက်တယ်ဗျာကျွန်တော်နောက်တစ်ပွဲကတော့ Burnley နဲ့ Manchester United ပေါ့နော်ဒါနီးပြမရှိတဲ့ Man U အသင်းပေါ့ဗျာဒီပွဲမှာတော့ဒါပေးထားတာကတော့ Man U ကတစ်လုံး40နိုင်တယ်ကိုပေါင်းကြီး360စာMan U ဒါ Burnley အဆင့်19 Man U အဆင့်6ဒါ Burnley အသင်းဆော့ထားတဲ့ကားဖောင်5ပွဲကိုကြည့်လိုက်မှာနော် Burnley အသင်းကတော့အခြေအနေဆိုးပါတယ်ဗျာနိုင်ပွဲတော့မမေးကြမလို့ပေါ့နောက်ဆုံး5ပွဲမှာဒါFulham ကိုရှုံးတယ် Newcastle နဲ့ Brighton ကိုရှုံးထားတယ်ဘိုးတကူရဖို့တော့တော်တော်ခက်ခဲနေတဲ့အသင်းများMan U အသင်းကိုကြည့်လိုက်မှာဆိုရင် Man U ကတော့ဒါနောက်ဆုံးဒါ5ပွဲမှာဆိုလို့ရှိရင်တော့တပွဲနိုင်3ပွဲတည်တပွဲရှုံးနီးပြအမရင်လက်ထပ်သွားပြီဆိုတော့တော်တော်လေးတော့စိုးပြီပေါ့ဗျာ Man U အသင်းကတော့ဒါနီးပြရှာပုံတော့ဖွင့်နေကြပြီပေါ့ကိုအခုပေးထားတဲ့ GM လည်းဒါအဝေးကွင်းနဲ့လမ်းပြီးမှပြန်တလုံး40နိုင်ဆိုတော့ဒီနှစ်သင်းအရင်တစ်ခါတော့တွေးပြီးသားပေါ့နော် Man U ကြေးမအောင်ရပါဘူးအင်ကွင်းတော့32နဲ့ပဲနိုင်ခဲ့တာဒီပွဲမှာလည်း Man U ခဲဆော့ရနိုင်တယ်ပေါ့နော်ခဲဆော့ရနိုင်တယ်ဘာလို့အသင်းကလည်းမလင့်ချက်ကတော့မရှိတော့တဲ့လောက်ပဲရှိပါပြီပေါ့နော်ဇယားအဆင့်19မှာ12မှတ်ဆိုတော့ဒါဘွားအသင်းနဲ့အများကြီးกว่าတယ်6မှတ်กว่าတယ် Forest နဲ့အဲ့ဒါပြောချင်တာပါMan U အသင်းတကယ်အားထည့်ပြီးဆော့မှာဆိုရင်9ကြီးအများကြီးရှိတယ်ဒီပွဲဘယ်လိုဖြစ်လာမလဲတော့မသိဘူးနော်မဲဆွဲမှာဖွင့်ထားတာကတော့ဒီပွဲမှာဒါနဲ့အနိုင်ကို9စာတေးကို4စာနဲ့ Man U အနိုင်ကိုပြ60ပေးထားတယ်ဗျာကျွန်တော်ကတော့ဒီပွဲကိုရွေးချယ်ထားတာတော့ဂိုးမောင်းအောက်ကိုရွေးချယ်ထားတယ်1-1-2-0အဲ့လိုပုံစံမျိုးပေါ့နော်ဒါ body မှာကျွန်တော် Man U ပဲကြိုက်ပါတယ် Man U နဲ့ဒါ voting to score yes ပေါ့နော်1-1 2-1ပါဗျာဂိုးပေါင်းအောက်ပဲကျွန်တော်ရွေးချယ်ထားပါတယ်ဒီပွဲကျွန်တော်ညီကိုလည်းအကြိုက်ရှင်သူမှာဆော့ပေါ့နော်နောက်တစ်ပွဲ Newcastle နဲ့ Leeds United ဒီပွဲကတော်တော်ပြန်ဆိုင်မှုပြင်ထားမှာပေါ့နော် Newcastle တစ်လုံး50နဲ့ဂိုးပေါင်းကြီး380ရှုံးဖို့လက်ရှိကားဖောင် Leeds United ကလည်းတော်တော်ကောင်းနေတယ် Leeds United ဒါအဆင့်16မှာရှိတဲ့ဒီမနိုင်လို့ဒါနိုင်တယ်ဆိုသူလည်းတော်တော်လေးအပေါ်ရောက်ပြီ
ဒါ9ပွဲနဲ့9ပွဲတည်10ပွဲရှုံးနယူကာဆယ်ကလည်းအိမ်ဝင်ကောင်းတဲ့အဝေးဝင်ကောင်းတဲ့အတင်းမှမပါဘူးနယူကာဆယ်ရဲ့လက်ရှိအိမ်ဒါဆော့ထားတဲ့ head to head ဒါပြန်ပွဲ9ပွဲကိုကြည့်မှဆိုလို့ရှိရင်တော့2ပွဲနဲ့1ပွဲတည်2ပွဲရှုံးပါတော့ဆန်ဒါလန်နဲ့မိုင်ယူရှုံးထားတယ်ဒီယူနိုက်တက်ကတော့ရှုံးမှမတွေ့ရ9ပွဲဆက်တောင်ရှိပေါ့နော်ဘိုးအောက်တွေကြီးပဲကြာထားတယ်ဒီတစ်ပွဲဘူးပေါ်ကြာမလားလို့ပေါ့နော်ကျွန်တော်သုံးသပ်မိပါတယ်မိုင်းစဘက်ပေါက်ကြီးမှာနယူကာဆယ်အနိုင်ကိုပြ81ကို3.7ဒီယူနိုက်တက်အနိုင်ကို9ဆပေးထားတယ်ပေါ့နော်အရင်တော့လည်းဒါပထမတစ်ချိန်နဲ့တွေ့ပြီးတော့အဲ့ပေါ့နော်ဒီနဲ့တင်းကတော့ဒီချက်တော့ဇီးဇီးနဲ့ပဲပြီးရတယ်ဒီတစ်ချိန်တော့ဘူးပေါ်ကြာမလို့ထင်တယ်ကျွန်တော်တော့ဘိုတီနုစကောရက်ကြိုက်တယ်ဂူပေါင်းအပေါ်ကြိုက်တယ်ဦးစားပေးကြိုက်တယ်အနေခုပေါ့နော်ဒါ body မှာ lead united ကြိုက်တယ်ပဲဒီ lead united ကတကယ်ဆော့မလို့ကျွန်တော်ထင်တယ်တကယ်ဆော့မှာဒီပွဲကို lead united ကြိုက်တယ်ပေါ့နော်နောက် Italy Serie A ဖက်မှာလည်းတိုတိုတုတ်တုတ်ပေါ့နော်လိုရင်းမပြောမယ်ပေါ့နော် Italy Serie A မှာဆိုလို့ရှိရင်ဒါကျွန်တော်ရွေးချယ်ထားတာဘိုလော့ညာနဲ့အတလန်တာလို့ပွဲအသင်းဖြစ်တယ်ပေါ့နော်ဒါဘိုလော့ညာအသင်းကတဲ့ပေးထားတဲ့ဂိုးပေါင်း90ရှုံးဒါဘိုလော့ညာအဆင့်ဘယ်လောက်ရှိလဲ9နဲ့ရမကတမတ်ထက်ပေါ်တယ်ဘိုလော့ညာရဲ့အိမ်ဝင်ကားဖောင်ကြည့်မယ်ဆိုရင်တော့နှစ်ပွဲရှုံးထားတယ်ပေါ့နော်ဒါအတလန်တာရဲ့အဝေးဝင်ဖောင်ကြည့်မယ်ဆိုရင်တော့နှစ်ပွဲနိုင်3ပွဲတည်3ပွဲရှုံးခံပြမကောင်းဘောနော်ဒါဒီနှစ်တင်းကလည်းဒါပြီးရတဲ့နှစ်ကဒါပထမအချိန်ဘောနော်ဒီလိုတွေ့ရုံက1-1ဆိုရက်ဒါရလပဲထွက်ခဲ့တယ်ဘောနော်ဂိုးပေါင်းအောက်ကိုပဲဦးစားပေးပြီးအများတွေ့နေကြတယ်ဘောနော်အခုနောက်ဆုံးဆော့ခဲ့တဲ့ပွဲမှာဆိုလို့ရှိရင်ဒါဘလိုညာအတင်းကတော်တော်လေးကြီးရှုံးတာများနေပြီပေါ့နော်ဒါအင်တာမီလန်ရှုံးတယ်ဆာဆူလိုကြီးရှုံးတယ်ဂျူဗင်တက်ကိုရှုံးတယ်တော်တော်လေးများပါပြီ3ပွဲဆက်ပေါ့နော်တစ်ဖက်ကအတလန်တာကိုကြည့်မှဆိုရင်အတလန်တာကတော့ဒါနောက်ဆုံးသူတို့ရိုမာ1စီနိုင်ပြီးကြီးရအောင်ထားတယ်ကာရာဖောင်လည်းမစိုးဘူးပေါ့နော်3ပွဲနိုင်2ပွဲရှုံးကျွန်တော်ဒီပွဲစဉ်မှာတော့ဒါအနည်းဆုံးဒါဘိုလော့ညာအသင်းကလည်းတေးရအောင်တော့ဆော့လာမလို့ထင်တယ်ပေါ့နော်မိုင်းစဘက်မှာဆိုရင်ဘိုလော့ညာအနိုင်ကို2.7တေးကို3.3ပေါ့နော်အတလန်တာအနိုင်ကိုလည်း3ဆပေးထားတယ်ကျွန်တော်ဘူပေါင်းအောက်ကိုကြိုက်တယ်ဗျာဒီပွဲစဉ်မှာ1-1ဆိုတဲ့ပုံစံမျိုးကြိုက်တယ်ဘူပေါင်းအောက်နဲ့1-1ပေါ့နော်ဘူပေါင်းအောက်နဲ့ဒါဘိုလော့ညာအသင်းပေါ့နော်ကြီးမရှုံးဘူးလို့တွက်ထားရဗျာကြီးရှုံးတာများနေပြီနောက်ထပ်တစ်ပွဲကဒါပါမာနဲ့အင်တာမီလန်ပေါ့နော်အင်တာတလုံး60ရှုံးဘူပေါင်း30နိုင်ဆိုပြီးထားတယ်ပေါ့နော်ဒါအင်တာတစ်ပါမာအဆင့်15ပေါ့နော်ဒါအင်တာမီလန်ကတော့ဒါရှုံးလို့မဖြစ်ဘူးသူအောက်မှာမီလန်တော့နာပိုလီတော့သူ့အမီလိုက်တော့မနှဝင်ပါမာအသင်းကတော့အိမ်ဝင်ဖောင်ကြည့်မှဆိုရင်တော့နှစ်ပွဲနိုင်3ပွဲတည်4ပွဲရှုံးခံစစ်ကအဲ့လောက်ထိကိုမပေးထားဘူး17ကိုပဲပေးထားတယ်အင်တာမီလန်ကြည့်မှဆိုရင်အဝေးဘက်မှာ14ကိုရပြီး9ကိုပေးထားတယ်ဒီနှစ်သင်းကလည်းအရင်တော့ပေးထားပြီးသားလို့နော်ပြီးရတဲ့2024-25ရာသီမှာဆိုလည်းအပြန်အလှန်ဂိုးတွေထဲမှာဂိုးဘော်တွေကျတယ်ပေါ့နော်ပါမာအသင်းကလည်းသူဆော့ခဲ့တဲ့ကာရာဖောင်5ပွဲကိုကြည့်မှဆိုရင်တော့နှစ်ပွဲနိုင်တစ်ပွဲတည်2ပွဲရှုံးနောက်ဆုံး5ပွဲသက်9အောက်တွေလည်းကြာထားတယ်ပေါ့နော်နောက်ဆုံး2ပွဲသက်ကြီးတွေလည်းအောင်ထားတယ်ဘက်ကအင်တာမီလန်ကိုကြည့်မှဆိုရင်လည်းအင်တာမီလန်နဲ့အတလန်တာဘူလော့ညာဆိုတော့ကြီးတွေတောက်ချအောင်တယ်နောက်ဆုံးနိုင်ပွဲတွေ့တာလည်း5ပွဲသက်ရှိတယ်ပေါ့နော်ဒါလေးတော့တစ်ချက်သတိထားဖို့လိုတယ်ပေါ့နော်အခုလို့ဆိုပါမာအသင်းကဂိုးသွင်းအားရှိတယ်ပေါ့နော်သူတို့တွေ့တိုင်းလည်းဒါအပြန်အလှန်ဂိုးတွေထဲတဲ့လေ့ထားရှိရတာလေးကတော့ကျွန်တော်သတိထားဖို့လိုတယ်ပေါ့တလုံးกว่าဖို့လိုနေတယ်ဝိုင်းစပေါက်ကြီးကိုကြည့်လိုက်ပေါ့နော်ဒါပါမာအနိုင်9ဆတေး5ကအင်တာအနိုင်ကိုပြ40ကျွန်တော်ဝင်း2ရိုက်ချင်တဲ့ရိုက်ကြည့်ပေါ့နော်ဒီပွဲစဉ်မှာတော့အဓိကတော့ဒါဂိုးပေါင်းအပေါ်နဲ့ပေါ့နော်ဂိုးပေါင်းအပေါ်နဲ့ Botini score yes လို့မဟုတ်လည်း win 2ရိုက်ကြည့်ပေါ့နော်ဒါကြည့်အောင်တာလည်းများနေပြီပေါ့နော်ပါမာအသင်းကတစ်ဖက်ကအင်တာမီလန်လည်းဒီနှစ်ပွဲဆက်အောင်ထားတယ်ပေါ့နော်တွေးတိုင်းလည်းဒါအင်တာမီလန်အဝေးကွင်းမှာတွေးတိုင်းလည်းဒါအများအားဂိုးပြတ်နိုင်ထားတာမျိုးမတွေ့ရတဲ့အတွက်ကျွန်တော်ပါမာဘော်ဒီပပလေးရိုက်ကြည့်ပေါ့နော်အများကြီးတော့မထုံးနဲ့တစ်ဖက်ကလည်းအတင်းကြီးဆိုတော့အဓိကဦးစားပေးရတော့ဂိုးပေါင်းအပေါ်နဲ့ Botini score yes ရိုက်ကြည့်ပေါ့နော်ဒါပဲပြောချင်တာပါအဓိက line နဲ့တွေလည်းကြည့်ပေါ့နော်ဒါဂျာရက်တွေမှာကန်တာကျတော့အစားသမားတွေအနာပေးနိုင်တယ်ပေါ့နော်
နောက်ဆုံးတစ်ပွဲကတော့တိုရီနိုနဲ့ဦးဒီနစ်တို့ရဲ့ပွဲစဉ်ဖြစ်ပါတယ်ဒီပွဲစဉ်မှာအင်ရှင်သင်းဖြစ်တဲ့တိုရီနို level 49နဲ့တော့နှလုံး30နိုင်ဆုံးကပေးထားတယ်ပေါ့နော်တိုရီနိုကြည့်မှဆိုလို့ရှိရင်အဆင့်7ဦးဒီနစ်အဆင့်7ရမှတမတ်ထက်กว่าတယ်ဒီနှစ်သင်းနဲ့ပြီးခဲ့တဲ့နှစ်ကကြည့်လိုက်မှဆိုရင်ဒီလိုချိန်မှာဘိုးပေါ်ကျထားတယ်ပေါ့နော်တူဆိုတဲ့ရလနဲ့ပြီးထားခဲ့တယ်ပေါ့နော်လက်ရှိတိုရီနိုအသင်းရဲ့ကားဖောင်ကြည့်မှဆိုရင်3ပွဲနိုင်2ပွဲရှုံးတိုရီနိုကလုံးဝတိုက်စစ်ဆော့တဲ့အသင်းပေါ့နော်ဒါပေမဲ့သူ9ပွဲမှာ3ပွဲအောင်တင်းရှင်းရထားတယ်တစ်ဖက်ကဦးဒီနစ်ကိုကြည့်လိုက်ပါနော်ဦးဒီနစ်ကလည်းနောက်ဆုံးနိုင်ပွဲပြောင်းနေတာကြာပြီပေါ့နော်တစ်ပွဲနဲ့တစ်ပွဲတည်းဒါ3ပွဲတောင်ရှုံးထားတယ်ပေါ့နော်အဝေးပွဲမှာဆို2ပွဲဆက်နော်ဒါကြီးတွေတီးထားတယ်ကြီးတွေတီးထားတွေ့ရတယ်လို့တိုရီနိုအသင်းကလည်းအိမ်ဝန်းဖောင်မှာဆိုလို့ရှိရင်အိမ်ဝန်းမှာဆိုရင်သူတို့လည်းကက်ကရီယာတွေကို2-1နဲ့ကြီးတီးထားတယ်အဲတော်တော်လေးရွေးရခက်တယ်တော်တော်ရွေးရခက်တယ်ဒီပွဲကတော့ဒါပေမဲ့ကျွန်တော်ဒီပွဲစဉ်မှာတော့ကျွန်တော်ရွေးချက်ပေးရမှာဆိုရင်အဓိကတော့ကျွန်တော်ဦးစားပေးရတော့ဒီမှာဘုံပေါင်းအပေါ်လေးကိုလည်းသဘောတော့ကြားတယ်ပေါ့နော်နှစ်သိန်းလုံးခံစစ်တယ်မကောင်းတဲ့အတွက်ပါNice ဘက်မှာတော့တိုရီနိုနိုင်ကို2.3တေးကို3စားနဲ့ဒါဦးဒီနစ်အနိုင်ကို4စားနီးမှပေးထားကြကျွန်တော် voting to score yes ကြိုက်တယ်ကိုပေါင်းအပေါ်ကြိုက်တယ်ပေါ့နော်ကျွန်တော်ညီကိုတွေဒါတကယ်လို့ body ရိုက်ချင်တယ်ဆိုတော့ဒါအမြဲတမ်းတွေ့တိုင်းလည်းဒါတိုရီနိုအသင်းကပဲဒါအသာစီးရတယ်ပေါ့နော်အဲဒါတိုရီနိုအသင်းကလည်းပေးထားတာပါတိုရီနိုဒါအင်ရှင်အသင်းနဲ့ဖြစ်တဲ့ဘူပေါင်းအပေါ်နဲ့ voting to score yes နဲ့တိုရီနိုပပတွေပေါ့နော်အများကြီးတော့မဟုတ်ပေါ့နော်တိတ်တော့စိတ်မချဘူးအဲဒါကြောင့်ဟိုပေါ့နော်ကျွန်တော်ရွေးချယ်ထားတာအများကြီးပဲဗျာဒီလိုလည်းတော်တော်ရှည်သွားပြီချမ်းသာကြပါစေနော်ဘာလို့ပွဲလည်းပေါက်ကြပါစေလို့ဆုတောင်းပေးပါတယ်